မင်္ဂလာပါဒုခိ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါးများကိုနေ့စဉ်တင်ဆက်ပေးပါမို့စိတ်ဝင်စားရဆိုရင် subscribe လေးနှိပ်ပြီးဘေးနားကကောင်းကောင်းလေးကိုတီးခဲ့ပေးပါအောင်ခင်ဗျာရခိုင်အမေရိကန်သံအမတ်ဖြစ်ခဲ့သူစကော့မာစီယာမာ with ASEAN step it is set to US to lead to မြန်မာခေါင်းစဉ်ဖြင့် Nikkei Asia Review တွင်ရေးသားလာခဲ့သည်မြန်မာတမျိုးသားလုံး၏စစ်အာဏာသိမ်းမှုအားဆန့်ကျင်ပုံကံမှုကြီးသည့်တတိယနှစ်ထက်သို့ချင်းနှင်းဝင်ရောက်လာခဲ့ပြီဖြစ်သည်သို့သောဆုံးခန်းတိုင်ပြည်အနေအထားမတွေ့ရသေးပဲနိုင်ငံတကာတိုက်ဝန်းမှာထိုအရေးကိုအဆုံးသတ်နိုင်ရန်အလားအလာရှိနိုင်မည်မဟာဗျူဟာကိုလည်းထုတ်ဖော်နိုင်ခဲ့ခြင်းမျိုးမရှိသေးပေ။အာနာသိဒီ3လကျော်အကြာ2021အေဗီလာတဲ့တွင်အာဆီယံမှအကြမ်းဖက်မှုများရပ်တန့်ပြီးဆွေးနွေးအဖြေရှာကြရန်အချက်၅ချက်ကိုတင်းကြီးတညွတ်တဲ့သဘောတူချမှတ်လာခဲ့ကြသည်။ထိုသဘောတူညီချက်သည်ယခုအချိန်ထိမီးတွင်းထဲကမထွက်နိုင်သေးပဲရှိနေသေးပင်ဖြစ်သည်။ဤဒီပါလေစစ်အာနာသိအဖွဲ့မှ၎င်းတို့၏တဲမှသောယက်တီချက်ကိုတပြားသားမှပင်အလျှော်မပေးခဲ့သောကြောင့်ဖြစ်သည်။ဆွေးနွေးဆက်ဆက်မည်ဆိုကတစ်ဖက်ကအသာစီးရသွားပြီး၎င်းတို့ဘက်ကအေးနိုင်သွားမည်သဘောကိုသိနေပြီဖြစ်သည်။ယခုထက်တိတိုးတက်မှုတစ်စုံတစ်ရာရှိမလာသေးအပေါ်လဲ။အာဆီယံနိုင်ငံခြားရေးဝန်ကြီးများဂျာကာတာတွင်ထွေဆောင်စဉ်စိတ်ပြက်လက်ပြက်ညှိတွားခဲ့ကြပြီလည်းဖြစ်သည်။၎င်းတို့သည်အကြံအုံညာတော်များတော့မဟုတ်ကြ။တိထက်ကောင်းမွန်တဲ့ချင်းကပ်မှုကိုအဖွဲ့ဝင်နိုင်ငံများအချင်းချင်းသဘောကွဲလွဲနေကြ၍သာအချက်၅ချက်ကိုဆက်၍ကင်ဆွဲနေကြခြင်းသာဖြစ်သည်။၎င်းတို့ထိုးသွို့ရှေ့မတိုးနိုင်ဖြစ်နေမှုကြောင့်အမေရိကန်အဖွဲ့လည်းဂျင်းတဲ့ချက်တဲ့ရောက်လာခဲ့ရပြီဖြစ်သည်။ရခိုင်စစ်အစိုးရခေတ်တွင်လည်းအမေရိကန်သည်စီးပွားပိတ်ဆို့တန်းခတ်မှုများနဲ့ဖဲချင်းထားရေးဆိုသည့်မူဝါဒကိုကျင့်သုံးခဲ့ကြ၍အာဆီယံနှင့်ဆက်ဆံရေးတွင်အမြဲတမ်းကတိကောက်ဖြစ်ခဲ့ရသည်။နှစ်ဖက်စလုံးတစ်ဖက်၏သဘောထားကိုတစ်ဖက်ကစိတ်ပြက်လာကြသည်သာအဖတ်တင်ခဲ့သည်။လက်ရှိအချက်အတဲကိုဖြည့်ရှင်းရေးတွင်တော့အမေရိကန်သည်အာဆီယံ၏ဘုံရည်တီချက်၅ရပ်ကိုတလေးတဆနေရာပေးလာခဲ့သည်။ဝါရှင်တန်သည်တိထက်ကောင်းအောင်လဲမကြံဆနိုင်သည့်အတူတူအာဆီယံ၏ဂျာနေမှုကိုထောက်ခံမှုတိုး၍ပေးနိုင်권လဲရရှိခဲ့၍အစပိုင်းတွင်တော့လုံတန်သည့်ကိစ္စမျိုးဖြစ်ခဲ့သည်။သို့သောယခုအခါအာဆီယံ၏အချက်၅ချက်သည်ဖုတ်လိုက်ဖုတ်လိုက်နှင့်အသက်ငင်လာနေမှုသည်ဂျိုးဘိုင်ဒန်အစိုးရအားတခုခုမဖြစ်မနေလုပ်ရန်လှုံ့နှိုးပေးသလိုဖြစ်လာနေခဲ့ပြီဖြစ်သည်။အမေရိကန်မှအာဆီယံ၏အချက်၅ချက်ကိုဆက်ပြီးထောက်ခံနေသည်၍မြန်မာပြည်သူများနဲ့အတူရပ်တည်သွားမယ်လို့ကြွေးကြော်နေမှုသည်တကြံအမြောက်ထက်ပို၍ထိုးလာမည်မဟုတ်ပေ။ထို့ပြင်မိတို့များငိမ့်ချမ်းစွာဖြေရှင်း၍မရနိုင်သည့်အနေအထားကိုငိမ့်ချမ်းစွာဖြေရှားဖို့တိုက်တွန်းနေသည်ကလည်းအတိတ်ပဲမရှိလာပေ။အမေရိကန်သည်ထိုရည်တည်ချက်ကိုဆက်လက်ဆွဲကိုင်နေမည်ဆိုကာယုံကြည်မှုပြည့်ပြားခံရမည်အရေးနှင့်ရင်ဆိုင်ရရုံမကမြန်မာနိုင်ငံတွင်ဖြစ်ပျက်နေမှုများနဲ့ပတ်သက်၍ပြောနိုင်ဆိုနိုင်권လဲဆုံးရှုံးသွားပေတော့မည်။လက်ရှိမြန်မာရေးပေါ်အမေရိကန်မှသတိကြီးစွာထား၍ချဉ်းကပ်နေမှုသည်တကယ်တမ်းတွင်မြန်မာတို့၏ဒေါ်လာ၏အားပြည့်ဝထောက်ခံမှုပေးရမည်ပြသရည်တင်းသောမူဝါဒကျင့်သုံးမည်ဆိုကဖြစ်လာနိုင်သောအန္တရာယ်များပေါ်ကင်တွယ်ရန်အမေရိကန်အစိုးရအရာရှိများစိတ်မပါလက်မပါဖြစ်နေသောကြောင့်ပင်ဖြစ်သည်။ထို့သောလုပ်ရန်စိုးရိမ်မကင်းဖြစ်လေအကြမ်းဖက်မှုများကတိုးလာလေလေဖြစ်သွားနိုင်ပေသည်။ထို့သောအန္တရာယ်များအပေါ်စိုးရိမ်မကင်းဖြစ်မနေဟုဆိုကနောက်တစ်ကြောင်သည်လက်ရှိကွဲပြားနေသောဒေါ်လာအင်အားစုများမှစစ်တပ်ကိုအနိုင်တိုက်နိုင်ပါမည်လော။နိုင်သွားမည်ဆိုရင်လေတိုင်းပြည်ကိုတစိုးတစည်းတည်းဖြစ်အောင်ထိန်းချုပ်ထားနိုင်ပါမလားဆိုသည့်မေးခွန်းများ၎င်းတို့ကောင်းတဲ့တွင်အစီအီထွက်ပေါ်နေသောကြောင့်ပင်ဖြစ်ပေမည်။နောက်ထပ်အမေရိကန်အစိုးရရာရှိများစိုးရိမ်မကင်းဖြစ်နေပြန်သည်ကဒေါ်လာ၏ဘက်ကိုကူညီမည်ဆိုကတရုတ်ဘက်မှအာနာသိအဖွဲ့အားပို၍ထောက်ခံမှုပေးလာနိုင်သည့်အရေးကိုပင်ဖြစ်သည်။ထို့သောမဟုတ်ကလည်းယူကရိန်းဘက်ကိုအာရုံစိုက်နေရ၍မဟာဗျူဟာအရသိအရေးမပါလာသောနိုင်ငံဘက်ပုံအောမလုပ်နိုင်သေး၍လည်းဖြစ်ပေမည်။ဤသို့သောအကြောင်းနှင့်ဖြစ်စေဝါရှင်တန်သည်သဘောတရားအရဒေါ်လာ၏ဘက်တွင်ရည်တည်ပေးနေတော်လဲအောင်မြင်ဖို့အတွက်ကမို့အရင်းမြစ်များသုံး၍မဆုံးမနှင့်ကိုကြီးပံပိုးပေးမှုမျိုးမရှိသေးပေ။လက်ရှိအနေအထားမှာရှေ့လျှောက်အပြူတဘောဆောင်သည့်ရလဒ်များထွက်ပေါ်လာဖို့အရေးတည်။ဒေါ်လာအင်အားစုများမှစစ်အာဏာသိမ်းအဖွဲ့ကိုအောင်မြင်စွာဖယ်ရှားနိုင်မှသာဖြစ်လာမည်ဆိုသည်ကိုဝါရှင်တန်ရှိ policy ရေးဆွဲသူများလက်ခံရမည်ဖြစ်သည်။စစ်တပ်မှအာဏာကိုဆက်လက်ဆုပ်ကိုင်နေ၍တိုင်းပြည်အတွက်မျှော်လင့်ချက်တပြားသားမှပင်ရှိလာမည်မဟုတ်ပေ။ဒေါ်လာအင်ကိုအပြည့်အဝကိုကြီးပံပိုးသွားဖို့အတွက်စွန့်စားရမည်ဖြစ်တော်လဲ။ဒီအတိုင်းဆက်သွားနေပြီဆိုကအကြမ်းဖက်မှုများမတည်ငြိမ်မှုများဒုက္ခသုခများရှေ့လျှောက်ကျင်းသေးပေါရင်ဆိုင်ရမည်ဖြစ်သည်တို့ဆိုကအမေရိကန်ဘာဆက်လုံတဲ့တနည်းရခိုင်ခေတ်ကလို့
อาเซียนอาร์ดีเทปบีพิจารณาอย่างดีจีจีพิจารณาอยู่ไม่พิจารณ์พิเศษจริงๆเนี่ยจะชาร์จพิจารณาหน่อยดีอาเซียนเยี่ยเชียงอาเชียดีตาเสียสักขีสักหน่อยมีเยี่ยเชียงสวาพิจารณาอย่างสิ่งดีสาธิตเห็นสองในมุมยังกูยัดดังอาเยียร์รอมีพิจารณ์ทั่วทุกส่วนอาเซียนกูจังทุกอย่างมีหูสูรเจมหูแต่ก็หนูยิ่งยัดดีเจสูดีจีเนี่ยด้วยวิธีน้องเจมมาแข่งติงหูพิจารณ์พิจารณ์โอเคเว้ยแล้วเชื่อโอกาสอินโดนีเซียมา ดีเทปปุ่ยเลี้ยงสิ่งเหล่านี้สกัดเลยจากการตาอาเท่าแค่หมู่เป็นดีและสิ่งด้วยอาเมียนในบ้านมีสิ่งที่อาเซียนมหาพิพากษาไปเรื่องสุยานในเพียงสุดท้ายอาณาสกัดทางจีนก็เพิ่งใช้ยันเส้นวันนี้ต่อตัวเลยอาเจ้าคุณเทปปุ่ยเป็นผู้กุญยาบุตรสิบเอ็ดรอดีอันนี้จงแต่ก็รู้ครับว่าชาลาดีที่อาพิพากษาเอาโน้ตเด่นดีทั่วไปอันนี้จีเนอชาร์ตัวเลยเอ็นอาซูมยานเนี่ยปุ่ยเลี้ยงบ้านที่สิลาเด่นดี ปีกที่เป็นนักการเมืองวันจีดอเซมาอวัชเชนตันโตยาวสิลากาเส้นนี้ยาสีจีมีกาลักขันจูรูเกจินดีผิวตัวสองตัวเชลันพีปีทุกข์ตัวด้วยส่งส่วนในมุมยาหน้าการเมืองวันจีเส้นเพียงปูแมนลูผิวโลตัวเด่นดีหน้าการเมืองวันจีทานามาเลยมีมาเยทูตันเดมันพีตัวเองจงยินเชื่อปีตาตันเดมันจะอุกข์ขันท้าเด่นดีตัวมาดาตอนนี้เป็นเมืองที่ตัวเองเสียงเจ็บไปสู่ทางขั้วมุมยาโกดีกาปาวันดีจูรูหน้าการเมืองเนี่ยยี่นั้นสองยันนามีพีดี มาลูดูตัวเลยมาลูมาพี่เลี้ยงยาดอมีกามาจามีกาตีพิวเกตัวป้ามาเอ็ดเวนชาพิอาทัดีอัดได้เอ็นยูจีเนี่ยมาไม่มีอาเจียงบงเวียมีอาพิอาทักเป็นเปียนเป็นพี่ดีทั่วทั่วเปียรุ่นเลยคู่กันตัวเลยเอ็นยูจีมีเดือดซีเรียปองซีมาพี่มีหูดอสีกันเจียมอยู่มาทัดเดนไปทั่วทั่วเปียรุ่นเลยเช่นเก่าเลยไม่อยากต่อจังเป็นพี่ดีว่าเช่นนั้นดีแต่ก่อนเราทักเป็นเวียมีเลี้ยงเพื่อตัวมีกูเลยสวยเหมือนเป็นพี่ดี ลี่จินเต็งจ้าไปตัวปูตาดูดีแล้วเนี่ยใจใหญ่ทั้งแปมโบยดีพี่ลานายบุ้ยมีสิทธิ์เปลี่ยนหลังจากวันยาเล่แค่แค่สี่นี้ดีตัวต่อเสียงบงเวียนทั้งแปมไปเจียนเพียงเอ็นยูจีเนี่ยเพียงล้อล้อใจชาลงเวียนจวนมาต้องมีเพียงต้องเนี่ยมุมยามาแต่ชิวช่างตัวนายบีปูทั่วลาดิงเวียนกูแล้วเนี่ยเวียนอยู่ลานายมีพี่ดีแล้วเธอเมริกันเนี่ยเพียงเราไปไหนดีก็ตอนนี้เอ็นยูจีมีจ้าสะดวกมือปูมือกำมือลาเซียนพี่สิกรียามีแปมโบไปเจียนเปลี่ย
ဒီနေ့ပြည်လက်နက်များထောက်ပံ့ရန်စိုးရိမ်မကင်းဖြစ်နေသည့်ဆိုကလည်းစစ်တပ်၏လေကြောင်းတိုက်ခိုက်မှုများကိုတံပြန်နိုင်ရန်စစ်ဘက်ကျွမ်းကျင်သူများစုစည်းကတော်လိုင်းဖွဲ့များကိုအကူအညီပေးနိုင်မည်နည်းလမ်းများရှာကြံပေးရမည်ဖြစ်သည်အမေရိကန်သည်မြန်မာပြည်တွင်ဒီမိုကရေစီနှင့်ယသအုပ်ချုပ်ရေးထွန်းကားလာစေရန်ထောက်ခံမှုပေးလာခဲ့သည်မှာဆဲဆိုးနှင့်ပေါင်းများစွာရှိလာနေပြီဖြစ်သည်တော်တော်လည်းလက်
现象老没撇到手的过地了昂皮老人啊这判断嘞我愿留爱了你的无上无缘无故就要让你撇的。比如以苦感当然是某巧样米。